စကိုင်းတိုင်းဒေသကြီးအတွင်းသင်းတန်းဆိုင်ခင်းတွေဟာအရင်နှစ်ကထက်ပိုပြီးပျက်စီးခဲ့တာကမုန်တိုင်းကြောင့်ပုံမှန်မိုးရွာသွန်းများမိုးရေချိန်ထက်ပိုခဲ့တဲ့အတွက်ဖြစ်တယ်လို့တိုင်းဆိုင်ပြည်ရေးတာဝန်ရှိသူကပြောဆိုလိုက်ပါတယ်။အန်ကိုလက်သတင်းပေးပို့ထားပါတယ်ရှင်။ ခုနှစ်အေဘီမေဇွန်လတွေအတွင်းရွာသွန်းခဲ့တဲ့မိုးတွေကြောင့်စကိုင်းတိုင်းဒေသကြီးအတွင်းနှွေးနဲ့မိုးသီးနှံစိုက်ပျိုးထားတဲ့လေယာဉ်မြေဧက3000တောင်နီးပါးရင်းနှီးမြုပ်ခဲ့ပြီး6000ကျော်ပျက်စီးခဲ့တာပါ။ခုလိုပျက်စီးမှုပေါ်ရတာကမုန်တိုင်းမိုးကြောင့်မိုးပုံများခဲ့တဲ့အတွက်ဖြစ်တယ်လို့တိုင်းဆိုင်ပြည်ရေးတာဝန်ရှိသူက တီးဝီကိုပြောပါရတယ်။ကျမတို့ဒီနေ့ဖြစ်တဲ့အခြေအနေနဲ့မနစ်ကဖြစ်တဲ့အခြေအနေကမတူပါဘူး။ဒီနေ့ကတော့ကျမတို့ဒီဂျွန်လအတွင်းမှာဒီမိုးသီးထန့်စွာရွာသွန်းတာနဲ့မုန်တိုင်းနဲ့လာပြီးတော့မှ ส่งไล่တဲ့ခါကျတော့ပေါ့ကျမတို့စကိုင်းတိုင်းဒေသကြီးရဲ့ပုံမှန်ဆိုလို့ရှိရင်ဂျွန်လလောက်ဆိုလို့ရှိရင်ဒီညံ့ညံ့မိုးရေချိန်က၄လမှလောက်ပဲကြွာရမယ့်ဟာကိုကျမတို့ခုဂျွန်လပထမပတ်မှာ၄ရက်ကြွာသွန်းလိုက်တဲ့မိုးရေချိန်က၇လမှလောက်ဖြစ်သွားတဲ့ခါကျတော့အရင်နှစ်တည်းရတဲ့စာလို့ရှိရင်ကျမတို့ဒီနှစ်မှာတော့ဒီနေ့ထီရပေါ့နော်ဒီတိခိုက်ပျက်စီးမှုဟာအရင်နှစ်ကထက်ပိုပြီးတော့မှ
ကျွန်တော်တို့ကဆိုးဆုံးဖြစ်ခဲ့ပါတယ်။မိုးကြောင့်လက်ရည်ထဲမှာနှွေစပါးနှွေနဲ့ပဲရိစိမ့်တွေပုံမပျက်စီးခဲ့ပါတယ်။ရိစိမ့်ချိန်မှာပျက်စီးသွားတာဖြစ်ပြီးဘာမှပြန်မရတော့တာကြောင့်စိုက်ပျိုးစိတ်ချင်းဝေတွေပြန်မဆက်နိုင်မှာလို့လဲတောင်းသူတွေကဆိုရင်းနေပါတယ်။စိုက်ထားတဲ့စပါးရဲ့ဒီအတွက်ဆောင်းဦးနေလေဘယ်လိုမှမတည်လေတော့တော့ဘူးဗျ။ဟိုချင်းဝေချိထားတော့ချင်းဝေလည်းစားဖို့
ါတော့ဘယ်မှစားလို့လည်းမလွယ်တော့ဘူးစားဖို့နေရေးအတွက်ကမစင်ကြီးတော့ဘူးဗျပြည်စည်းတော်ရဲ့တိနဲ့စိုက်ခင်းတွေအတွက်ထောက်ပံ့ညှိတွေပေးရနိုင်ဖို့အတွက်လည်းစိုက်ပျိုးရေးဌာနကအစဉ်စဉ်ကုန်တင်ပြထားပြီးလှုပ်ဆောင်နေပါတယ်။ဒါအပြင်နည်းပညာမျိုးစစ်တွေကိုလည်းဆက်လက်ကူညီပေးသွားမယ်လို့ဆိုပါတယ်။အခုကျမတို့အခုလက်ရှိစိုက်ပျိုးနေတဲ့တောင်ပြည်တွေအတွက်ရရှိယူအစဉ်ဆက်စိုက်ပျိုးခဲ့တဲ့ဤစနစ်တွေအပြင်ကျမတို့အခုလက်ရှိရာသီဥတုပြောင်းလဲနေတဲ့ရာသီဥတုထံကိုကြမ်းကြမ်းခံနိုင်တဲ့နည်းပညာတွေနောက်တစ်ခါတိနံပုံစံတွေပြောင်းလဲစိုက်ပျိုးဖို့တွေနောက်တစ်ခါတက်တန်းတူတဲ့တိနံတွေပြောင်းလဲစိုက်ပျိုးဖို့တွေနောက်တစ်ခါဒီရေကြီးနေမြုပ်တဲ့ဒဏ်မိုးခေါင်နဲ့ဒဏ်တွေကိုခံနိုင်မဲ့တိနံဒီမျိုးအစ်စ်တွေကိုခြောက်ခွေပေါ်ထုတ်ပြီးတဲ့ခါကျတော့မှတောင်ပြည်ကိုနည်းပညာပိုင်းဆိုင်ရာအလုံးကူညီပံ့ပိုးနေရှိပါတဘောဘေးရန်ကစကိုင်းတိုင်းဒေသကြီးမှာတစ်နှစ်ထက်တစ်နှစ်ပုံမှုခန်းစားလာနေရတာကြောင့်ကုညီထောက်ပံ့နာတွေကလည်းပုံမှုလှုပ်ဆောင်လာနေရတာပါအရင်နှစ်ကရင်းနှီးမြှုပ်မှု2000ကျော်သာရှိခဲ့က1000ကျော်သာပျက်စီးခဲ့ပါတယ်သုံးလာတာကာလအတွင်းစိုက်ပျိုးရေးဌာနအပြင်လူကွဲပြောင်းဝန်ကြီးဌာနကလည်းစကိုင်းတိုင်းမှာငွေကြေးသိမ်းပေါင်း1500နီးပါးကုညီတာတွေပြုလုပ်ခဲ့ရပါတယ်ကျွန်တော်အောင်ကိုလတ်ပါ